ပကိုးတိုင်းဒေသကြီးမောင်မြို့နယ်မှာလက်ရှိတိုက်ပွဲတွေတွင်အချက်ချာကြတဲ့တပ်စခန်းတွေကိုထိန်းချုပ်နိုင်တယ်လို့ KNU ကကြေညာပါတယ်။ KNU တပ်မဟာ3ခြေဆက်ရညောင်လေးပင်ခရိုင်မောင်မြို့နယ်ကတပ်စခန်းတွေကိုထိန်းချုပ်နိုင်ကြောင်းသတင်းထုတ်ပြန်ခဲ့တဲ့ပေါ်လက်ရှိချိန်မှာတော့တပ်ဘက်ကဘာမှထုတ်ပြန်တာမတွေ့ရပါဘူး။ပြောရေးဆိုခွင့်ရှိသူဗိုလ်ချုပ်ဆောင်မင်းထွန်းကတော့လက်ရှိမုံမှာဖြစ်နေတဲ့တိုက်ပွဲအကြောင်းကိုသာပြောသွားပါတယ်။KNU တမဟာ3နယ်မြေညောင်လေးပင်ခရိုင်မောမျိုးနယ်တမလက်ရှိစစ်တပ်စခန်းကို KNL နဲ့ပူးပေါင်းတပ်တွေကပြီးခဲ့တဲ့ရက်ပိုင်းတွေကစပြီးပြင်းထန်တိုက်ခိုက်နေတာပါ။ဒီဇင်ဘာ4ရက်နေ့ညနေ9နာရီခွဲမှာတော့မောမျိုးနယ်တဲကစခန်းတွေကိုထိန်းချုပ်နိုင်ခဲ့တယ်လို့ KNU ကသတင်းထုတ်ပြန်ပါတယ်။ဒီတိုက်ခိုက်တဲ့နေရာတွေဟာစည်ရေးပြူဟာအရာအေးပါတဲ့နေရာဖြစ်တယ်လို့လက်ရှိမှာတော်တော်လေးကိုအရာရောက်တဲ့နေရာတွေဖြစ်တယ်လို့ KNU ပြောရေးဆိုခွင့်ရှိသူကဆိုပါတယ်။စီမဟာမျိုးဟာပြောရရင်တော့ခံမရခက်ပါတယ်မုံမျိုးနယ်ကနောက်တစ်ခုကတော့ဒီဘက်ထိုင်းမြန်မာနယ်စပ်ဘက်ကိုတက်တွေဖြန့်ခွဲပို့တဲ့နေရာမှာအထူးကလမ်းကြောင်းတစ်ခုအတွက်အရေးပါပါတယ်ဒါကြောင့်နယ်မြေစိုးမှုအတွက်အရေးပါတဲ့နေရာပါလို့ KNU ကပြောပါတယ်ခမရ9ကိုကိုခမရ990မုံမျိုးမှာရက်စကန်နဲ့တရားထိတ်ကိစ္စကန်တွေကိုKNL နဲ့ပူပေါင်းတတိကဒီဇင်ဘာ4ရက်နေ့ညနေ9နာရီခွဲမှာထိန်းချုပ်နိုင်ကြောင်းကြေညာပါတယ်။ဒါ့အပြင်အင်အား1500လောက်နဲ့နယ်မြေရှင်းလင်းရေးစာလုံးနေတယ်လို့ဆိုပါတယ်။မုံမြူနယ်အတွင်းကစစ်ကင်းတွေကို KNU နဲ့ပူပေါင်းတတိကတိုက်ခတ်စီတွင်မှာတပ်ဘက်ကလည်းလေကြောင်းကနေပြီးတော့အချင်းချင်းပြစ်ခတ်ခဲ့တယ်လို့သိရပါတယ်။ဒီတိုက်ပွဲတွေမှာနှစ်ဖက်ထိခိုက်ကြဆုံမှုတွေရှိခဲ့ပေမဲ့လည်း KNU ကတော့ဘလောက်ကြဆုံလဲဆိုတာထုတ်ပြန်ကြေညာခြင်းမရှိပါဘူး။အဒီဒေတာနဲ့ကော့ကရစ်မြို့နယ်တောင်ပိုင်းမှာစစ်ဘေးနဲ့နေကြောင်းလေချောင်းတိုက်ခိုက်မှုကြောင့်မှစစ်ရှောင်းဦးရေတွေပုံများလာတယ်လို့သိရပါတယ်။မိုးမြို့အတွင်းမှာတော့ပြည်သူတွေမရှိတော့ဘဲနဲ့နှစ်ဖက်ပြစ်ခတ်မှုတွေကြောင့်မြို့မှာပျက်စီးဆုံးရှုံးမှုတွေရှိနေတယ်လို့ဒေတာခန့်တွေကပြောပါတယ်။